မင်္ဂလာပါရှင်ကျမဝင်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်နေပြည်တော်တက္ကသိုလ်မြို့နယ်ရန်ကုန်မန္တလေးလမ်းဟောင်းမှာအချုပ်ကားပေါ်ကနေရဲကိုတနက်နဲ့ပြစ်ခတ်ပြီးထပ်ပြေးသွားတဲ့အချုပ်သားတွေကနောက်ထပ်3ယောက်ကိုအရှင်ဖမ်းမိပြီးတယောက်ကိုတော့အသေးပြစ်သက်ဖမ်းဆီးရမိတယ်လို့နေပြည်တော်ရဲအတိုင်းဝန်းကနေသိရပါတယ်မတ်လ3ရက်နေ့မနက်နဲ့နေ့လယ်ပိုင်းကတက္ကသိုလ်မြို့နယ်မှာအချုပ်သားအောင်ကိုဦးအောင်မွန်ခန့်နဲ့ကျော်လင်းအောင်တို့ကိုအရှင်ဖမ်းဆီးခဲ့ပြီးချန်ကျင်းတော်ကိုတော့ဇဘူတိရိမျိုးနယ်မှာအသေးပြစ်ခတ်ဖမ်းဆီးရမိခဲ့တာဖြစ်တယ်လို့ရဲရရှိတဲ့နီးစပ်သူကပြောပါရယ်မတ်လ၁ရက်နေ့ညကလည်းထွက်ပြေးတဲ့အချုပ်သားတွေကဇင်ကိုလက်နဲ့ပြေဖြိုးခကိုဖြိုးတို့ကိုအရှင်ဖမ်းမိပြီးဖြိုးဝေမောခကိုဖြိုးကိုတော့အသေးပြစ်ခတ်ဖမ်းဆီးခဲ့တယ်လို့သိရပါရယ်ဒါကြောင့်ထွက်ပြေးသွားတဲ့အချုပ်သား၉ယောက်ထဲက၅ယောက်အရှင်မိပြီး၂ယောက်ကိုအသေးပြစ်ခတ်ဖမ်းဆီးခဲ့ရာကြောင့်ထွက်ပြေးလွတ်မြောက်နေတဲ့နေဇော်ခမမွန်နဲ့ကျော်တီဟာလင်းတို့၂ယောက်ကိုစစ်ကောင်စီတပ်ကလိုက်လံရှာဖွေနေပြီးတက္ကသိုလ်မြို့မှာရဲစခန်းကလည်းပုံမှန်300ခွန်333 332 34 224နဲ့ထပ်မံအမှုဖွင့်ထားတယ်လို့ရဲတပ်ဖွဲ့တန်းအနေနဲ့သိရပါဗျ။အချုပ်သား၉ဦးကမတ်လ၁ရက်နေ့ကနေပြည်တော်ကောင်စီနယ်မြေရှိပြင်မနာခရိုင်ပုပ္ပတိရိခရိုင်ဇေယတိရိခရိုင်စားတဲ့တရားရုံးတွေမှာယုံထုတ်ပြီးအချုပ်သားအယောက်20ကိုရမဲသိန်းထောင်ကိုပြန်ဖို့တက္ကသိုလ်အယောက်မှာအချုပ်ကားပေါ်ကနေရဲကိုတနက်နေ့ပြစ်ခတ်ပြီးထွက်ပြေးခဲ့တာဖြစ်ပါရဲ့ရှင်။စကိုင်းတိုင်းအင်းတော်မြို့အောင်မင်္ဂလာရက်ကွက်လမ်းစုံမိပိုင်းမှာမတ်လ၂ရက်နေ့ည၈နာရီဝင်းကျင်အချိန်ကစစ်ကောင်စီတပ်ဖွဲ့ကင်းလှဲတဲ့ရဲကားကိုမိုင်းခွဲတိုက်ခိုက်ဖို့ပြင်ဆင်နေချိန်မိုင်းမတော်တဆပောက်ကွဲပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်2ဦးကြာဆုံးခဲ့တယ်လို့အင်းတော် Revolution အရာကထုတ်ပြန်ပြောဆိုခဲ့ပါတယ်ကြာဆုံးတဲ့လူငယ်တွေကအသက်20လောက်အရွယ်တွေဖြစ်ပြီးသူတို့ရဲ့ရုပ်အလောင်းတွေကိုမတ်လ3ရက်နေ့မနက်9နာရီအချိန်မှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကလာရောက်ယူဆောင်သွားတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်ကမ္ဘာစာနယ်ဂါအဖွဲ့ WFP ကဘင်္ဂလားဒေ့ရှ် Ranger ဒုက္ခသည် scan တွေမှာစာနယ်ဂါတွေဖြတ်တောက်လိုက်တဲ့အတွက်အခက်အခဲတွေတွေ့နေရတယ်လို့ဒုက္ခသည်တွေကပြောပါတယ်ဒီသတင်းကိုတော့ဟန်နာပေးပို့ထားပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာခရိုင်ဒုက္ခသည် scan တွေမှာရှိတဲ့ Rohingya ဒုက္ခသည်တွေကိုမတ်လ၁ရက်နေ့ကစတင်ပြီးကမ္ဘာစာနယ်ဂါအဖွဲ့ WFP ကစာနယ်ဂါတွေဖြတ်တောက်လိုက်တာပါမရှလာတရနေရစပြီးရိခာထောက်ပံ့မှုတွေကိုလူတယောက်ကိုအမေရိကန်ဒေါ်လာ12ဒေါ်လာကနေ10ဒေါ်လာအထိရှော့ချထောက်ပံ့တဲ့အတွက်အခက်တွေ့နေကြတယ်လို့ဒုက္ခသည်တွေကပြောပါတယ်။ဒေါ်လာ10ဒေါ်လာပြည်မလားဒေါ်လာကိုလူတယောက်ကို10ဒေါ်လာပြည်10ဒေါ်လာကနေအခု9ဒေါ်လာကိုရှော့ပလိုက်တဲ့10ဒေါ်လာပြည်ဘူး။ညာတစ်10ဒေါ်လာနဲ့ကညာဒုက္ခစီတဲမှာမလုံလောက်ပါလုံလောက်မမရှိကျစားဝဲနေရကသူတို့အကားစကုန်ဒီကိုတက်ပါစီကွာရလေမလုံးနိုင်ကဲကြီးရပါရရပါရအကားကတိစီပါရဘင်္ဂလားဒေ့ရှ်နိုင်ငံရှိရိုဟင်ဂျာဒုက္ခသည်တွေမှာလုပ်ငန်းခွင်နဲ့အတက်မွေးဝမ်းကြောင်းအလုပ်တွေမရှိတဲ့အတွက် UN နဲ့ NGO တွေရဲ့အကူအညီပေါ်မှာသာမိခိုနေကြရတာပါနိုင်ငံတကာချောက်ပတ်မှုရန်ပုံငွေတိတိတသာကျဆင်းသွားတာကြောင့်ရိခါဖျက်တောက်ခြင်းဖြစ်ပြီးအလူရှင်တွေစီကနေနောက်ထပ်ဒေါ်လာ125တန်းကိုအရေးပေါ်မရရှိလာဘူးဆိုရင်ဧပြီလမှာနောက်ထပ်ဖျက်တောက်မှုတွေဖြစ်နိုင်တယ်လို့ကုလသမဂ္ဂအေဂျင်စီကသတင်းထုတ်ပြန်ထားပါတယ်Apo channel orang berangga yang tak kasih katinaga protes atau siapa ni? Sebelumnya kabaga sana reka mampiki Bangla nayar saga tate sabi je tate ya ruang jago siapa suku je tak kah protes atau siapa ni? Ya tuga sedenar proses segaya bila kau ini marah jadi tuga do akak kena kau naik bay.ဘင်္ဂလားဒေ့ရှ်နိုင်ငံကို2018ခုနှစ်ဩဂုတ်လမှာမြန်မာစစ်တပ်ရဲ့နယ်မြေရှင်းလင်းရေးစစ်ဆင်ရေးကြောင်းမြန်မာကနေရိုဟင်ဂျာတိမ်းနေကြီးထွက်ပြေးလာချိန်မှာပရဟိတအဖွဲ့တွေကလာရောက်ထောက်ပံ့ကူညီပေးခဲ့ကြပြီးနောက်ပိုင်းမှာနိုင်ငံတကာကလာရောက်ကူညီပေးခဲ့ကြတာပါဘင်္ဂလားဒေ့ရှ်နိုင်ငံထဲရှိနေပေမဲ့အဲ့ဒီပရဟိတအဖွဲ့တွေကဒုက္ခသည်တွေကိုကူညီပေးဖို့အစပိုင်းမှာသာစိတ်ဝင်စားကြပြီးအခုချိန်မှာထောက်ပံ့မှုတွေမပြုလုပ်နိုင်ကြောင်းရိုဟင်ဂျာဒုက္ခသည်ခေါင်းဆောင်တဦးကထောက်ပြထားပါတယ်Apuido yang paling parah itu apuido sibari makanya sibari. Yang mah pasar tatanara si luden suatu tujuan tu yang paling. Luden luden luti tu sibari. Padahal natang setanai lulati gitu. Tala nala loga lo bangla presudu presudu gak lati gitu yang paling. Lashapi coba. Yang nampengga nayang tak kalah tu. Padahal raw raw sangga yang terus sejak temu.အနာတောက်တာရေပုံနဲ့စိတ်မျိုးရှိရကုနောပိုင်းတော့ရဘင်္ဂလားနိုင်ငံကစာနာတောက်တာလို့ဆိုကြရန်တောက်ကစရာပွဲတော့ကမရှိပါရဘ
င်္ဂလားဒေ့ရှ်နိုင်ငံရှိရိုဟင်ဂျာဒုက္ခရဲတွေကိုကမ္ဘာ့စာနာရေးခါအစီအစဉ် WFP ကထောက်ပံ့ပေးနေတဲ့စာနာရေးခါအကူအညီတွေလျှော့ချထားတဲ့အပေါ်စိုးရိမ်မှုတွေရှိနေတယ်လို့ရိုဟင်ဂျာအရက်ဘတ်အဖွဲ့အစီအစဉ်၁၂ဖွဲ့ကမတ်လ၃ရက်နေ့ကပူးတွဲထုတ်ပြန်ကြပါတယ်။၂၀၁၉ခုနှစ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်ဖြစ်စဉ်တွေကြောင့်ရိုဟင်ဂျာဒုက္ခသည်9သိန်းကျော်ဟာတပတ်ဘင်္ဂလားဒေ့ရှ်နိုင်ငံကိုချွတ်ပြေးပြီးကော့ဆက်ဘဇားကဒုက္ခသည်စခန်း၃၄ခုမှာခုံလုံနေပါတယ်။ကျွန်မဟာနာပါ။စကိုင်းတိုင်းချောင်းမြို့နယ်ခင်မွန်ကျေးရွာမှာမတ်လ3ရက်နေ့မနက်ပိုင်းကဒေသခံ80နီးပါးကိုစစ်တပ်ကမီးရှို့ဖျက်ဆီးခဲ့တဲ့အပြင်လက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ကလေးသူငယ်အပါအဝင်2ဦးသေဆုံးပြီး2ဦးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မနက်ကစရှုတာညအထိလောင်နေပြီးခံမှန်းရသလောက်အင်ဂျီ80နီးပါးမီးလောင်ပြာကျသွားပြီဖြစ်တယ်လို့ခင်မွန်ရွာသား2ဦးကပြောပါရယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ရာကျေးရွာတွင်ပိတ်မိနေသူတွေထဲအသက်12နှစ်အရွယ်ကလေးငယ်2ဦးနဲ့အသက်50ကျော်အရွယ်အမျိုးသမီး2ဦးထိမှန်သေဆုံးခဲ့တယ်လို့အမျိုးသား2ဦးစိုးရိမ်ဒဏ်ရာရရှိပြီးထောင်ထဲချရဲ့ဒေသခံပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရတဲ့အတွက်ရာသူရာသားတွေလုံခြုံမှုမရှိတော့ဘူးလို့ခင်မွန် Revolution 1.0 အဖွဲ့ကပြောပါရယ်။စစ်ကောင်စီတပ်တွေကချောင်းမြို့နယ်အတွင်း PDF တွေကိုရှာဖွေရဲဆိုတဲ့အကြောင်းပြချက်နဲ့လူနေအိမ်တွေကိုမီးရှို့ဖျက်ဆီးပြီးရွာထဲမှာကျန်ခဲ့တဲ့ရွာသားတွေကိုလည်းဖမ်းဆီးရိုက်နှက်ခဲ့တယ်လို့ဒေသခံရွာသားတွေစီကနေသိရပါပါရှင်။ဒီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝင်းဒီပါ။